ဘဝရဲ့အတွေ့အကြုံတွေကိုကြုံတွေ့တဲ့အခါမှာဘယ်လိုထွက်ပေါက်ရှာမလဲအကောင်းတွေ့ရင်ရောဘယ်လိုစဉ်းစားမလဲဆိုးတွေ့ရင်ရောဘယ်လိုစဉ်းစားမလဲဆိုတာပြတ်စွာဘုရားကရှင်းရှင်းလေးစဉ်းစားဖို့စဉ်းစားနေကိုပေးထားတာဖြစ်တယ်အကောင်းတွေ့လာတဲ့အခါမှာလေအေးမင်းသိဝမ်းမသာနဲ့ ตาอเมยด้ฤณีมาหมอบผู้ด้ฤณีแต่ขาด้ฤณีมาเวก้าวด้ฤณีหาทาวระมะหมอบผู้ตะคณะตามะตาผิดเตวันตาอายาผิดปิเสจี้วินนี่ลุอะกาเวเนาะอก้าวหมอมาก้าวเนลุติปิก้าวเนหูจ้องอยู่ปิโกลุ้นเต็นลุ้นไถตาโอลุ้นผู้เวอะเมยยาอจูซาเมสุฤณะลงตวินหมู่เน ကောင်းတဲ့အာယုံရဲ့ရိုက်ခတ်မှုကိုဒီလိုစဉ်းစားပြီးတော့ဖယ်ထုတ်စိတ်တည်ငြိမ်မှုရည်ရွယ်မှာဖြစ်တယ်။မကောင်းတာနဲ့တွေ့ရင်လည်းအေးမကောင်းမှုဆိုတာလဲထာဝရမဟုတ်ဘူး။ခိတ္တခဏကြုံညာရတဲ့သဘာဝတရားတစ်ခုမျိုးသာဖြစ်တယ်။မကောင်းတာနဲ့တွေ့လို့စိတ်ဓာတ်ကျနေလို့ရှိရင်ပိုဆိုးမှာပေါ့။မကောင်းတဲ့အာယုံကတစ်ခုစိတ်ဓာတ်ကျသွားတာတစ်ခုဆိုတော့အဆုံးရှုံးမယ်။ တစ်ဖက်စလုံးဆုံးရှုံးမှဖြစ်တယ်အဲ့တော့စိတ်ဓာတ်ကြတာဟာအဖြေမဟုတ်ဘူးမကောင်းတာဆိုတာလဲခဏပဲဖြစ်တယ်ဘာကြောင့်မကောင်းတာဖြစ်ရတယ်လဲကောင်းတာကိုဘယ်လိုရအောင်ကြိုးစားရမလဲဆိုတဲ့အတွေးတွေနဲ့မကောင်းတာကိုလည်းဖယ်ရှားပြလို့ရတယ်အဲ့ဒီလိုမှမဟုတ်ပဲနဲ့ဖြစ်ရလေခြင်းရင်ပတ်စီတီအဆိုးနဲ့တွေ့တဲ့အခါဖြစ်ရလေခြင်း ကောင်းတဲ့တွေ့တဲ့အခါငါမငါနော်ပဝင်မြင့်သွားတာမျိုးအဲ့ဒါမျိုးတွေမဖြစ်ရအောင်ရသော်ဗျာကမမြဲတဲ့သဘောမှတရားနဲ့ခုခံရမယ်လို့သူတို့ပြောတယ်တည်ငြိမ်အောင်ထားလိုက်မမြဲတဲ့သဘောဆင်ရင်လိုက်ရင်ရောကြတော့မှတေးချတယ်လောကကြီးကဘယ်အရာမှမမြဲဘူးအလုံးကတခဏလေးပဲ တခဏလေးအတွင်းကြုံတွေ့ရတာလေးပေါ်မှာတမက်တမောလေးဖြစ်မနေနဲ့စိတ်လဲညစ်မနေနဲ့နော်ဘယ်ခါနဲ့ပဲတွေ့တွေ့ငါအမျက်ထွက်အောင်ဘယ်လိုလုပ်မလဲဖယ်လမ်းကြောင်းကသွားမလဲဆိုတာကိုယ့်အကိုယ်စဉ်းစားပြီးလှုပ်ရှားရိမ့်ရိမ့်မှုမဖြစ်အောင်ကြံ့ခိုင်တဲ့စိတ်ဓာတ်ကိုတည်ဆောက်အောင်ပဲဖြစ်တယ် အဲ့ဒီလိုတိဆောက်နိုင်တဲ့ပုဂ္ဂိုလ်တွေဟာကောင်းတဲ့လောကရန်ကိုအကြောင်းပြုပြီးတော့အကုသိုလ်တွေမလုပ်ကြတော့ဘူး။ကောင်းတဲ့လောကရန်နဲ့တွေ့လို့အကုသိုလ်တွေလုပ်တယ်ဆိုတာမာနတွေတက်လာတာအကုသိုလ်။ငါမငါဆိုတဲ့မာနတက်လာ။မာနတက်လာပြီးတဲ့အခါလူဆိုတာကိုယ့်ကိုထင်ကြီးလာတဲ့အခါတစ်ဖက်ကိုလှမ်းကြည့်သေးတယ်။ ဒီလူတွေငါလောက်ကံမကောင်းပါဘူးဆိုပြီးတစ်ဖက်သားကိုလည်းပဲနှိပ်ကွက်ခြင်းနဲ့စိတ်ပေါလာငါအစ်မမိပါဘူးဆိုပြီးတော့ဒီလိုအတွေးတွေလည်းတက်လာတက်လာပြီးတော့လေးစားရမယ့်ပုဂ္ဂိုလ်လည်းပဲမလေးစားဘူးအထင်သေးမှုတွေနဲ့ဆက်ဆံလာတယ်အပြောဆိုတွေမောက်မလာတယ်အဲ့ဒါကောင်းစားခြင်းရဲ့ရိုက်ခတ်မှုကိုမခံနိုင်လို့ရှိရင်မကောင်းတဲ့အလုပ်တွေဆက်လုပ်မိသွားတယ်လို့ဒီလိုဆိုလို့ပေါ့နော် အဲ့ဒီအတွေ့တွေးလိုက်တာနဲ့မာနအတွေ့မာနအတွေ့တွေးလိုက်တာနဲ့မင်္ဂလာတရားရဲ့စံကျင်မဲ့ဖြစ်သွားပြီမင်္ဂလာတရားမှာကာရောစနိဝတောစတန်တုဋ္ဌိစအဲ့ဒီမှာကာရောဟာလို့နိဝတဘယ်သူပေါ်မှာအထင်သေးခြင်းဆိုတာမလုံးဝဘူးဆိုတာအဲ့ဒီမင်္ဂလာတရားလည်းကိုယ်မှာပြည့်စည်သွားတယ်ဒါကြောင့်မလို့ကောင်းတာနဲ့တွေ့ရင်လည်းပဲ ဘဝမြင့်ပြီးတော့ဟိုစိတ်အားတွေနှင်းကန်တက်ကြောက်သွားတာမျိုးဖြစ်เสียအောင်မကောင်းတဲ့နဲ့တွေ့တဲ့အခါကျတော့လည်းပဲလူတွေဟာစိတ်ဓာတ်တွေကြပြီးမလုပ်လဲစိတ်ဓာတ်ကြတဲ့အခါမှာအေးစိတ်ဓာတ်ကြတော့မခံစားနိုင်တဲ့အခါကျတော့ဘုရင်ဆေးဝါးသုံးတယ်တေးတေးရဲ့တောက်တယ်ချမ်းနီးတွေနဲ့ဖြည့်ရှင်းရတယ်
Senyata makhalanai no pishin lai bishu. Nau se dwe chou se dya akaumala rao sore jivela. Nekha nau so ma. Aoutan naoutan chare ane thamyu chashi makhalanai mo. Dito mai okaouni su kova ko rabo ha kongcha raro. Taimye nyiri bo ha kongcha raro. Susai loutan louti le loutjabya. Era tate. Koye bhoa dhammu piyasi dhoa, piyasi piyathave piyate bhoa. Dhammu jire lupua yabu swaramitama khayane, yanare lupua gu, makaumbu ne sonta laite. Sonta laite yakama, kaya duri gu yabu long khayane dhoa bhi. Sonshon muri miyayi piyatwaare. Thaja mulu, akau ne dwi dwi, so ne dwi dwi, Kogu Thinthin Sosho, Kusiku, Timat Domani Aung, Loa Belu, Yesomya, Tilu Khora. Daha, Dike Ledwi Chare, Soma Diyang.